တိုင်ချင်းပြည်ပဲထိန်ထုံးချီကိုဂျားဖြတ်ပစ်ချတဲ့ကာကွယ်စနစ်ကိုအမေရိကန်စစ်ဘက်ကပထမဆုံးအနေနဲ့အောင်မြင်စွာစမ်းသပ်နိုင်ခဲ့တယ်လို့မေလ30ရက်နေ့ကပြောကြားခဲ့ပါတယ်။ဒါဟာမြောက်ကိုရီးယားနဲ့တင်းမာမှုတွေမြင့်တက်နေစဉ်မှာမြောက်ကိုရီးယားနိုင်ငံရဲ့ချင်းချောက်မှုအန္တရာယ်ကိုကာကွယ်ဖို့ရည်ရွယ်တဲ့စမ်းသပ်မှုတစ်ခုဖြစ်အမေရိကန်စစ်ဘက်ဟာမှတ်တိုင်တစ်ခုစိုက်ထူနိုင်ခဲ့တာလည်းဖြစ်ပါတယ်။မာရှယ်ကျွန်းများပေါ်မှာအလာစကာတောင်ပိုင်းရှိရေပြင်တွေကိုအမေရိကန်စစ်ဘက်ဟာတိုက်ချင်းပစ်ပဲ့ထိန်ထုံးကြီးတစ်စင်းကိုပြစ်လွှတ်လိုက်ပြီးအဲဒီနောက်မှာတော့ကယ်လီဖိုးနီးယားအခြေစိုက်ဗန်ဒန်ဘက်လေတပ်အခြေစိုက်စခန်းမှာဂျားဖြတ်ပစ်ချမဲ့ထုံးကြီးကိုပြစ်လွှတ်လိုက်ကစမ်းသပ်မှုကိုအောင်မြင်စွာပြုလုပ်နိုင်ခဲ့တာလည်းဖြစ်ပါတယ်။ဒါဟာတိုက်ချင်းပစ်ပဲ့ထိန်ထုံးကြီးတစ်ခုကိုရေပြင်အခြေစိုက်ထုံးကြီးကာကွယ်စနစ်နဲ့ပထမဆုံးအကြိမ်အောင်မြင်စွာစမ်းသပ်နိုင်ခဲ့တာဖြစ်တယ်လို့လည်းထုံးကြီးကာကွယ်ရေးအေဂျင်စီကပြောပါတယ်။ဒါဟာကျွန်တော်တို့နိုင်ငံကာကွယ်ရေးအတွက်အင်မတန်အရေးကြီးတဲ့စနစ်တစ်ခုဖြစ်ပြီးဒီစံသက်ချက်အောင်မြင်မှုဟာကျွန်တော်တို့ရဲ့အစွမ်းအစကိုပြသနိုင်ခဲ့တာဖြစ်တယ်လို့လည်းကာကွယ်ရေးအင်ဂျင်စီမှညွှန်ကြားရေးမှူးဂျင်ဆေရင်းကပြောပါရယ်။မြောက်ကိုရီးယားနိုင်ငံဟာအခုနှစ်မှာဒုံးကျည်စံသက်မှုတွေအများအများပြုလုပ်ထားခဲ့ပြီးအမေရိကန်ထိရောက်အောင်ပြစ်ခတ်နိုင်မဲ့ပဲ့ထိန်ဒုံးကျည်တွေကိုရရှိပိုင်ဆိုင်နိုင်ဖို့ကြိုးပမ်းသွားမှာဖြစ်တယ်လို့ထုတ်ဖော်ပြောကြားထားခဲ့တာကြောင့်အမေရိကန်နဲ့တင်းမာမှုတွေမြင့်တက်နေတာလည်းဖြစ်ပါရယ်။အမေရိကန်နိုင်ငံဟာမြောက်ကိုရီးယားမှာကီလိုမီတာ 9,000 လောက်ကွာဝေးတယ်လို့သိရပြီးတိုက်ချင်းပြပဲ့ထိန်ဒုံးကျည်များရဲ့သွားနိုင်တဲ့အနည်းဆုံးအကွာဝေးဟာကီလိုမီတာ 9,500 ရှိပါတယ်။ဒါပေမဲ့အချို့တိုက်ချင်းပြပဲ့ထိန်ဒုံးကျည်များကတော့ကီလိုမီတာ 1,000 အကွာဝေးသို့မဟုတ်ဒီထက်ပိုဝေးတဲ့အကွာဝေးကိုပြစ်ခတ်နိုင်ဖို့ဖန်တီးထုတ်လုပ်ထားတာဖြစ်တယ်လို့လည်းသိရပါတယ်။